အလုံးမဲမင်္ဂလာပါရှင်ကျွန်မတို့ခြေနေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်မတို့ခြေနေကနေခုတစ်ခေါက်တင်ဆက်ပေးမှာကတော့ရစက်တော်မြန်မာစစ်တပ်ရဲ့ခေတ်ဆက်ဆက်အုပ်စုမှုတွေကိုစီးပွားရေးခွင့်လန်းပြည့် အထူးသဖြင့်အစ္စရေးမဲ့ပြန်လဲတော့ပြန်လက်စားခြင်းတွေကြောင့်ပါလက်စတိုင်းပြည်သူများပြားတိုက်စုံခဲ့ရပြီးနောက်ပိုင်းမှာကမ္ဘာနိုင်ငံများပြားမှအစ္စရေးပေါ်ပြန်လဲပြစ်တင်ဝေဖန်ရှုံချသည့်တံများပုံမူကျဲလောင်လာခဲ့တယ်။မိထောင်ချီရှိပြီဖြစ်တဲ့သမိုင်းတွင်သည့်အစ္စရေးပါလက်စတိုင်းရေးကအငင်းပွားပွဲအားတည်နေစိတ်ဝင်စားပွဲကောင်းတဲ့ကမ္ဘာရေးသလိုဒုတိယကမ္ဘာစစ်ပြီးအစ္စရေးနိုင်ငံ
ဖိနှိပ်အုပ်ချုပ်ခဲ့မှုတွေကမြန်မာစစ်တပ်နိုင်ငံတွင်းပြည်သူများအပေါ်ကိစ္စဆက်ရက်ဆက်ကြမ်းကြောက်စွာဖိနှိပ်အုပ်ချုပ်မှုများနဲ့လည်းဆက်ဆက်မှုများရှိနေတဲ့အစ္စရေးကမြန်မာစစ်တပ်ကိုအစဲစုနှင့်များစွာလက်နက်နှင့်ဤပညာများပံ့ပိုးကူညီခဲ့တယ်တခြားတစ်ဖက်မှာလည်းမြန်မာဗိုလ်ချုပ်တွေကပါလက်စတိုင်းများပေါ်အလွန်အကျွံဖိနှိပ်အုပ်ချုပ်သည့်အစ္စရေးနည်းပြဟာတွေကိုပြန်လည်အတွေ့ယူပြီးမြန်မာပြည်သူများပေါ်အဆိုပါနီးလည်းနေနဲ့ပြန်လည်အုပ်ချုပ်ခဲ့ကြတဲ့ဂါဇာကမ်းမြောင်ဒေသရှိအရက်သားများပေါ်စစ်ဘက်ရက်ဖွဲ့ခွဲခြားမှုမရှိတဲ့အစဉ်ကျင်မဲ့တိုက်ခိုက်မှုတွေကိုအစ္စရေးစစ်တပ်ကအကြီးအကျယ်လှုပ်ဆောင်နေပြီးဂါဇာဒေသကိုလူသားချင်းစာနာမှုကိမဲ့စာနဲ့ပိတ်ဆို့မှုများတင်းတင်းကြပ်ကြပ်လှုပ်ဆောင်နေချိန်မှာမြန်မာနိုင်ငံမှာလည်းအကြက်ဖက်စစ်တပ်ကတော်လှန်ရေးအုပ်စုများပေါ်အလားတူဖိနှိပ်တပ်ဖြတ်ပိတ်ပင်မှုများအကြီးအကျယ်ဆင်နေနေချိန်ဖြစ်ရာရမန်နှစ်ကထုတ်ပြန်ခဲ့တဲ့အစ္စရေးတပ်ကြလှုပ်ရှားသူရှင်းနေတဲ့အဖော်ပြပါမြန်မာအစ္စရေးနိုင်ငံစစ်ဘက်ဆက်ဆံရေးဆိုင်ရာသုတေသနတွေ့ရှိချက်တွေကအချိန်ကိုက်စွာပြင်လက်ရှိမြန်မာနိုင်ငံပါလက်စတိုင်းပြည်သူတွေရဲ့ရောရှံနေတဲ့ဆင်းရဲဒုက္ခများပေါ်လူအများကြီးအာရုံဆိုင်မှုကိုတဖန်ပြန်လည်ဖြစ်ပေါ်စေတဲ့ဖြင့်အဆိုပါသုတေသနတွေ့ရှိချက်ဆောင်မကိုအောက်ပါတိုင်းပြန်လည်တင်ဆက်ဖော်ပြခဲ့ပါရရှင်အစ္စရေးနိုင်ငံကမြန်မာနိုင်ငံမှာစစ်အစိုးရအစင်ဆက်ကိုဆယ်စုနှစ်များနှစ်ချီလက်နက်တပ်စင်လေ့ကျင့်သင်တန်းပေးပြီးအင်အားခိုင်မာတည်ဆောက်ခဲ့ပေးကြောင်းမကြသေးမီကမှလက်ဝဲအစင်မှာရွှေ့ချလိုက်တဲ့ဆွေရမတန်တွေမှာတွေ့ရှိတဲ့ပြည်တွင်းစစ်လူသက်ပွဲလာနှိပ်စက်မှုလားလူစုလိုက်ပြုံလိုက်တပ်ဖြတ်မှုလားစသဖြင့်မြင့်သည့်ယာရီများဖြစ်ပေါ်နေပါစေ။အစ္စရေးနိုင်ငံအတွက်ကမြန်မာပြည်ပူပေါင်းဆောင်ရွက်ရေးမြေခံကောင်းတဲ့နိုင်ငံတစ်ခုပဲဖြစ်တဲ့2019ခုနှစ်ဩဂုတ်လကုန်ပိုင်းမှာကမ္ဘာဒေါ်လာမီဒီယာများအလုံးပေါ်မှာဖုံးလွှမ်းထားတဲ့သတင်းတွေမှာအလွန်ပင်စိတ်မချမ်းမြေ့ပွေရဖြစ်တဲ့သတင်းစာမျက်နှာမှာလူသက်မှုမတိမ်မှုညှဉ်းပန်းနှိပ်စက်မှုကျွံပြမှုကလေးတငယ်တွေကိုအကြမ်းဖက်မှုနဲ့ကြေးရတရားလုံးမိရှုပ်ဖြတ်စီခံမှုသတင်းတွေနဲ့ပြည့်နှံ့နေတယ်။မြန်မာနိုင်ငံမှာလူနည်းစုမွတ်စလင်တိုင်းဝါဖြစ်တဲ့ရိုဟင်ဂျာလူမျိုးတွေကတိုင်းပြည်မှာလူဆုလိုက်ပြုံလိုက်ထွက်ပြေးခဲ့ကြရတယ်။လူမျိုးတုံးတက်ပြတ်မှုနမူနာဖြစ်အတိအကျသတ်မှတ်နိုင်သောဖြစ်စဉ်ကိုကုလသမဂ္ဂကရည်ညွှန်းပြောဆိုခဲ့တဲ့အဆိုပါရက်စက်မှုတွေကို Instagram သတင်းမီဒီယာတွေကဖော်ပြခဲ့တယ်။သို့သောထပ်ပါမြစ်တိဖြစ်ကမှအစ္စရေးအားမြန်မာနိုင်ငံတို့ခင်မီလက်နက်များဆက်လက်ရောင်းချနေခြင်းမှာရတန့်သွားစေနိုင်ခြင်းမရှိခဲ့ပါလက်တွေအပြည့်2019ခုနှစ်စတင်ပါလာမှာမြန်မာနိုင်ငံတို့လက်နက်ရောင်းချမှုကိုရပ်တန့်ရန်ဦးတိုက်လျှောက်ထားတောင်းဆိုမှုတရက်ကိုဂျေရုဆလင်ရှိတရားရုံးချုပ်ကလက်ခံကြားနာခဲ့တယ်။အမေရိကန်ပြည်ထောင်စုနဲ့ဥရောပသမဂ္ဂကမြန်မာနိုင်ငံပေါ်လက်နက်ရောင်းချမှုပိတ်ပင်ခဲ့တော့လဲအစ္စရေးကအလားတူပိတ်ပင်ကြောင်းကြေညာခြင်းဆိုရဲသတင်းမီဒီယာတွေမှာတကြပြမြက်ဖော်ပြပါရှိလာပြီးအများပြည်သူရဲ့ဖိအားမြင့်မားလာသည့်အချိန်ကြာမှာသာအစ္စရေးကမြန်မာနိုင်ငံတို့လုံခြုံရေးပစ္စည်းများတင်ပို့နေမှုကို2018ခုနှစ်အစပိုင်းမှာရပ်ဆိုင်ခဲ့တယ်။သို့သောရဆိုင်မှုမှာအလွန်ထူးခြားသောဆုံးဖြတ်ချက်တစ်ခုဖြစ်တဲ့သို့တော်မြင့်များသည့်ထူးခြားသည်လဲဆိုသည့်အချက်ကိုတော့လွန်ခဲ့သောဆယ်စုနှစ်အနည်းငယ်ကနိုင်ငံတိုင်းဝင်ကြီးဌာန၏စာပေးဆိုင်မှတန်နေကိုဖတ်ရှုရသည့်အခါမှသာရှင်းရှင်းလင်းလင်းသိလာကြရတယ်။မကြသေးမီကလှစ်ဝက်အစင်မှလျှော့ချိုင်အများပြည်သူဖတ်ရှုဆန်းစစ်နိုင်ရထုတ်ပြန်လိုက်တဲ့အစိုးရမော်ကွန်ဌာန၏စာမျက်နှာပေါင်း2000ကျော်ကန်ရမြန်မာနိုင်ငံနှင့်စစ်ဘက်ဆက်ဆံရေးကို1050ပြည်လုံးနေများသည့်1080ပြည်လုံးနေများသည့်အစ္စရေးကထိန်းသိမ်းထားခဲ့ကြောင်းဗော်တုတ်တွေ့ရှိခဲ့တဲ့ယခုထုတ်ပြန်ခဲ့မှတ်တမ်းတွေအရအစိုးတန်တွေအားရှေ့ချောင်းနေပြည်တွင်းစစ်သားမကစစ်အစိုးရစစ်တိတ်အကျဉ်းပြတ်ချစားမှုနဲ့အကြမ်းဖက်မှုများရှိနေလင်ကစားမြန်မာကိုအစ္စရေးနိုင်ငံအတွက်တန်တမန်ခွင့်လန်းဖြစ်သည့်အပြင်အစ္စရေးကကွယ်တပ်ဖွဲ့နဲ့စစ်လက်နက်ပစ္စည်းစစ်မှုလုပ်ငန်းများအတွက်စီးပွားရေးခွင့်လန်းတစ်ခုဖြစ်အစ္စရေးဆိုရဆက်ဆက်ကရှုမြင်သုံးသပ်ခဲ့ကြောင်းသိရတယ်ဘာမခဲ့မှသည်မြန်မာခေတ်တိုင်းပြည်ဖြစ်တည်မှုများအများစုမှာလူသေးစေနိုင်လောက်တဲ့ရက်စက်မှုနဲ့အုပ်စိုးခဲ့သည့်မြန်မာစစ်တပ်တီထောင်ဖွဲ့စည်းမှုမှာအစ္စရေးကအဓိကကန်ကနာကပါဝင်နေခဲ့ကြောင်းဖတ်ရှုရတဲ့မြန်မာစစ်တပ်ကိုခေတ်မီတပ်ဖွဲ့ဖြစ်လာရန်ပြန်လည်စုစည်းထူထောင်ခြင်းနဲ့လက်နက်တပ်စင်လေ့ကျင့်သင်တန်းပေးခြင်းတို့မှာအစ္စရေးကကူညီခဲ့သလိုစစ်တပ်စီအာခိုင်မာတောင်းတင်းလာရင်တိုင်းပြည်တွင်မှာအင်အားကောင်းသောတပ်ဖွဲ့ဖြစ်အသေးချာချေကုပ်ယူနိုင်ရို့မှာလည်းအစ္စရေးလက်စားလက်နက်အများပြားပါဝင်ခဲ့တယ်။အစကနုံးမှာအစ္စရေးကကူညီပေးသည့်ဆွေးနွေးများကြောင့်မြန်မာစစ်တပ်နေဖြစ်တိုင်းပြည်ကိုကလကနာကွယ်မှစီမံအုပ်ချုပ်နိုင်ခဲ့ကနောက်ပိုင်းမှာအရတကောင်းဆောင်ကိုဖယ်ရှား၍စင့်ဆိုရမှုကွယ်ပြဲမျိုးမျိုးကိုပုံစံတွင်တည်ထောင်အုပ်ချုပ်စေနိုင်ခဲ့တဲ့စီရေးကူညီတွေကိုပြည်ပရင်သူများအားခုခံကာကွယ်ရေး၌အသုံးမပြုဘဲတိုင်းပြည်တွင်မိတင်းနေထိုင်သူများပေါ်တိုက်ခိုက်ရမှာအသုံးပြုနေခြင်းကိုအစ္စရေးဆိုရကခေတ်ဆက်ဆက်ကစိတ်ဝင်စားခြင်းမရှိပါနှစ်ပေါင်း30ကြာနှစ်နိုင်ငံဆက်ဆက်ရေးကိုဖော်ပြတဲ့အဆိုပါထောင်ပေါင်းများစွာသောစစ်မျက်နှာများတက်လျှောက်မြန်မာနိုင်ငံတို့
လက်နက်ရောင်းချမှုကိုစန့်ကျင်ကန့်ကွက်ကြောင်းပြောဆိုမှုသည်အစ္စရေးဆိုရဟွေတခုများပင်ပေါ်ထွက်ခြင်းမရှိခဲ့ပါမြန်မာနိုင်ငံဆိုင်အစ္စရေးတန်မတ်ကြီးထံမှ1982ခုနှစ်ဒီဇင်ဘာလကပေးပို့သောဂျင်းနန်းစာမှ1949ခုနှစ်ကတည်းကကောင်းမွန်လာခဲ့သောနှစ်နိုင်ငံကြားဆက်ဆံရေးအနှစ်သာရကိုအကျဉ်းချုပ်ဖော်ပြထားတယ်မြန်မာနိုင်ငံသားဝင်ကြီးနဲ့တွေ့ဆုံရင်ကုလသမဂ္ဂမှအစ္စရေးဘက်မှထောက်ခံမိမဲပင်ဆီယုံခဲ့ကြအစ္စရေးသံမကြီးကနိုင်ငံသားဝင်ကြီးဌာနအာရှဌာနကွယ်ညွှန်ကြားရေးမှူးထံတင်ပေးပို့တယ်အစ္စရေးထံ၅လဆွဲပြီးတိရှာဌာနမှလွတ်လပ်ရရှိခဲ့မြန်မာနိုင်ငံသည်1949ခုနှစ်မှာအစ္စရေးကိုလေးလေးမြတ်မြတ်မင်းအတိမတ်ပြုခဲ့တယ်အပြန်လည်တော့လည်းပတ်မှုများပါဝင်နှစ်နိုင်ငံဆက်ဆံရေးက1950ပြည်လုံကနေနှစ်မြင့်မှာစတင်ဖြစ်ထွန်းလာတယ်အစ္စရေးကမြန်မာနိုင်ငံအတွက်အရင်းနှီးဆုံးမိတ်ဆွေနိုင်ငံတစ်ခုဖြစ်သလိုမြန်မာတိလည်းအစ္စရေးနိုင်ငံအတွက်အလွန်ကိုခင်မင်ရင်းနှီးရသည့်မိတ်ဆွေနိုင်ငံတစ်ခုဖြစ်သည့်ဝန်ကြီးချုပ်ဦးနှုတ်ဤအတွင်ဝင်ချုပ်နဲ့1955ခုနှစ်ကတွေ့ဆုံမှုခဲ့ကြောင်းအစ္စရေးတန်ရုံဝန်ထမ်းတအုပ်ဖြစ်သူကအစီရင်ခံစာရေးသားတင်ပြတယ်သို့သောအမှန်စင်စစ်အပြည့်အစိုးရဆက်ဆံရေးကောင်းများ၏အတိတ်ကအကြောင်းရင်းမှာဆိုရှယ်လစ်သွေးစီညီညွတ်မှုမဟုတ်ဘဲအစ္စရေးစီရေးကူညီပေးနေမှုများသာဖြစ်တဲ့ထိုစဉ်ကမြန်မာနိုင်ငံမှာပြည်တွင်းစစ်စတင်နေပြီဖြစ်ကပုံကံမှုတွေကိုနှိမ်နင်းနဲ့မိခွန်ကင်းသောစစ်ပတ်ဆက်မှုလုပ်ငန်းများထူထောင်ရေးအတွက်ရန်ကုန်ကအစ္စရေးထံမှကူညီများတောင်းခံခဲ့တယ်မြန်မာနိုင်ငံတွင်းမှာချိန်တွေကိုအစ္စရေးကကောင်းစွာသတိပြုမိသလိုစီရေးကူညီမှာမြေတီအတွက်ဖြစ်ဒီကိုလည်း၎င်းတို့အသေးချသဘောပေါက်နားလည်ထားတယ်မြန်မာပြည်တွင်စစ်မှယနေ့ထိလူ3000သေဆုံးစေခဲ့ပြီဖြစ်ကဆိုရဘတ်ဂျက်55ရာခိုင်နှုန်းကိုကာကွယ်အတွက်ခွဲဝေသုံးစွဲနေရကြောင်းနိုင်ငံကြိုင်းဝင်ကြီးဌာနဝင်ကြီးချုပ်ထံသို့1952ခုနှစ်စတင်စတရီမာလာကပေးပို့သည့်ကျင်းနဆာမှာဖော်ပြထားတဲ့ရုပ်စာဆောင်တန်တမန်ရေးအလုံးမင်းရေးပေါင်းနဲ့လက်ရှိအစ္စရေးနဲ့မြန်မာကြားဆက်ဆံရေးအခြေအနေကမြန်မာစစ်တပ်မြစ်တာရက်ခံလာမှုကိုလက်တွေ့အဖြစ်ငင်းပယ်ဖြစ်နိုင်ကြောင်းကျွန်တော်အခိုင်အမာပြောဆိုရလို့နိုင်ငံကြိုင်းဝင်ကြီးဌာနညွှန်ကြားရေးမှူးချုပ်ကအစ္စရေးကာကွယ်တပ်ဖွဲ့စေဦးစီချုပ်1954ခုနှစ်မက်ရှလာကစတင်ဆောင်ရေးသားပေးပို့ခဲ့တယ်။1955ခုနှစ်မှာနှစ်နိုင်ငံကြားဆန်စပါးသဘောတူညီချက်ကိုချုပ်ဆိုခဲ့တယ်။ထို့သဘောတူညီချက်အရအစ္စရေးကမြန်မာစစ်တပ်ကိုလက်နက်အကြီးကျယ်တပ်ဆင်၍လေ့ကျင့်သင်ကြားပေးပြီးအပြန်အလှန်အားဖြင့်မြန်မာနိုင်ငံမှာနှစ်စဉ်စံတန်ချိန်ထောင်ပေါင်းများစွာပြန်လည်တင်ပို့ပေးရမည်ပဲဖြစ်ပါတယ်။နိုင်ငံတကာဆွေးနွေးပွဲများဒီမှာမြန်မာနိုင်ငံအစ္စရေးကိုထောက်ခံခြင်းအတွက်အစ္စရေးကလက်နက်ပေးရသည့်လုံရုံလုံစင်စင်လာကိုအစ္စရေးကပုံနေမြဲကြားနေမြဲဆက်လက်ဆောင်ရွက်လိုတယ်။အစ္စရေးထောင်လန်ရေးမော်ဆန်နဲ့ပူပေါင်းဆောင်ရွက်နိုင်မှုအလားအလားလင်းရင်မောင်းနဲ့ပြန်တန်းရေးလေဒီခေါ်လေးချင်းနဲ့အဆင့်မြင့်တင်တဲ့နေ့အစ္စရေးကကူညီတိစောက်ပေးခဲ့တဲ့စစ်ဘက်ဆိုင်ရာများအတွက်အတက်ခွဲကန်နေတည်ထောင်ရေးရန်မုတ်တန်60ကျော်နဲ့တန်းနစ်ချီတော့ကြီးစံများရောင်းချရေးစသည့်ကိစ္စရပ်တွေကိုအဆိုပါကာလတွင်ပေးပို့တဲ့ဂျင်းနဲ့များပြမမှတ်တမ်းတင်ထားတယ်။ PRS နဲ့အမြင့်စားတွေ့ဆုံပြီးရသပတ်အနေငယ်ကြမှာဒေါ်လင်းအကောင်စီဥက္ကဋ္ဌဖြစ်လာဖို့ကြောင့်ဂျင်းနေဝင်ကရန်ကုန်မှာဆန္ဒပြနေသောကြောင့်သာဆုလိုက်ပြောလို့ကိုတပ်ဖြန့်မိတ်ပေးခဲ့တယ်။တည်ဆောင်းသားသူများတို့အာဏာပိုင်တွေကတရားဝင်အသုဘဇာပနာကျင်းပခွင့်မပြုပါတက္ကသိုလ်သူများဒဏ်ရာရသူတွေမိဘဆွေမျိုးများစုပါဝင်တဲ့ယာနစ်ချီတော်လူကြီးကိုအထွေထွေဆေးရုံကြီးပတ်လည်မှာလုံးဝတိတ်ဆိတ်ငြိမ်သက်လျက်ဝမ်းနဲ့ပူဆွေးစွာဆုဝေနေကြသည်ကိုတွေ့မြင်ရသည်မှာထိတ်လန့်တုန်လှုပ်စရာမြင်ကွင်းပဲဖြစ်ပါသည်။နောက်နေ့အကြမ်းတနင်္ဂနွေလုံးမှာတက္ကသိုလ်ကျောင်းသားအလုံးကိုပိတ်ထိုင်အမိန့်ထုတ်ခဲ့သည်ဟုဆိုရဲထို့ပြင်ဒါဇင်နစ်ချီတီတခြားကျောင်းသားတွေကိုလုံခြုံရေးဖွဲ့ကဖျောက်ဖျက်ပစ်ခဲ့သည်ဟုအစီရင်ခံစာတင်ပြရတယ်။ဤတဲ့ချိန်မှာအစ္စရေးဝန်ကြီးဌာနကအီ60နှစ်ကျောင်းသားရေခင်းတွင်မှလူအများပြားတပြတ်မှုတက်မြည်သူတွေတာဝန်ရှိသူတို့ချက်ကိုအမှန်တကယ်စိတ်ဝင်စားမှုပြသလာခဲ့ပါရဲ့ရှင်။တင်းကျောင်းရလေးကဒီလောက်ပါပဲရှင်။နောက်ဆက်ပေးကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချမ်းမြေ့ကြပါစေရှင်။